อ๋อด่าတော့ဟိုကจาชีมาတော့ဘသူတင်ကြံနေမလဲဆိုတော့ကြည်ရတာပေါ့ကျွန်တော်ပြောနေရပဲအမှုပညာဆိုတာစမ်းနေဆိုင်တာပေါ့အဲ့ဒါ तू စမ်းထားတဲ့အချိန်မှာတော့ तू ဘယ်သူမှတားလို့မရပါဘူးเนาะအဲ့ဒါစမ်းကြတဲ့အချိန်မှာပညာပါရမီလေးနဲ့တွန်းလိုက်လို့ရှိရင်တော့ तू ကအများကြီးနှစ်တွေရှိမှာပေါ့เนาะကြာနှစ်တွေအကြာကြီးရပ်တည်နေမှာပေါ့အဆူသောအစ်တွေတော့အကြံပြုစကားမပြောပြစေနဲ့ဘာလို့ဆိုတော့ကျွန်တော်ကခက်ချာချာကောင်းတကောင်ဖြစ်နေတော့လေကျွန်တော်သွားပြောရှင်မှားနေပါလိမ့်မယ်ဖြစ်ပြီဆိုပြီးတော့လေအဲ့လိုမျိုးလေးမသက်တွေဖောက်မှတ်တွေဖြစ်တယ်။ဟောဒါကတော့ဟိုကကြာရှည်မှာတော့ဘယ်သူတင်ကြံနေမလဲဆိုတော့ကြည်ရတာပေါ့။ဟောတင်ကြံနေမဲ့လူပဲအဲ့ဒါကိုပဲနည်းနည်းကိုကယူဆရတာပေါ့။နော်။ဒါဆိုခေပြောင်းသွားတာလေကျွန်တော်ကခေပြောင်းသွားတာကိုလက်ခံပေးရမယ်လေ။နော်လက်မခံလို့မရဘူးလေ။နော်အဲ့တော့အချင်းနေတစ်ခုကိုဇွတ်ဟိုကမျက်စိပိတ်နားပိတ်ပြီးတော့ပိတ်ချင်တိုင်းပိတ်ပြီးကျွန်တော်ငင်းလို့မရဘူး။အချင်းတွေကကြောင်းလဲသွားတာကိုကျွန်တော်လက်ခံပြရမယ်။လူများတွေလက်မခံရင်နေကျွန်တော်လက်ခံပေးတယ်။နော်အဲ့တော့နောက်ပြီးတော့ဟိုပါဘောကျွန်တော်ပြောနေကြပဲအမှုပညာဆိုတာစမ်းနဲ့ဆိုင်တာ။အဲ့ဒါ तू စမ်းထားတဲ့အချိန်မှာတော့ तू ဘယ်သူမှတားလို့မရပါဘူး။နော်အဲ့ဒါစမ်းကြတဲ့အချိန်မှာပညာပါရမီလေးနဲ့တွန်းလိုက်လို့ရှိရင်တော့ तू ကအများကြီးနှစ်တွေရှိမှာပေါ့။နော်ကြာနှစ်တွေအကြာကြီးရပ်တည်နေမှာပေါ့။အဲ့ဒါအဲ့လိုဖြစ်ဖို့ကတော့တော်တော်လူတွေနော်အဲ့ဒါစနစ်ကပြောင်းသွားပြီလေကျွန်တော်ဒီတေးသချင်းတွေဖြန့်ချီတဲ့စနစ်လည်းအရင်လိုမဟုတ်တော့ online နေလို့တို့ဟိုသွားကြတယ်အဲ့ဒါလိုပဲဟိုကလည်းဒီကျွန်တော်ဒီဖြောပြီးဒီ show တွေဆိုလို့ရှိရင်လည်း stage show outdoor တွေမရှိတော့ဘဲနဲ့ကျွန်တော်ဘာဟိုက entertainment ဘက်ကိုပြောင်းသွားပြီအဲ့တော့ဒီခရီးကြီးကြောင်းကျွန်တော်အမိလိုက်နေပါတယ်အဲ့တော့ပြောပြရမျိုးရှိတာ။အာရှိတာရောအများကြီးရှိတာရောဒါနဲ့ပဲတပင်းစားနေရတာပဲ။အာကျွန်တော်တိတ်အများကြီးတော့မဆိုဘူးဗျ။အခုရှိရှိတဲ့နေရာနဲ့ကျွန်တော်ရှေ့မှာပြောထားပါတယ်။ဒါဆိုဒီအချိန်ဒီအချိန်နေမှာကျွန်တော်လောဘတကြီးကျွန်တော်ပတ်စံမရှာခြင်းပျော်လဲမပျော်ဘူးလीအဲ့တော့ဟိုမိသားစုဆောင်းနေရေးအစီအပြေဘလောက်ကလေးပဲကျွန်တော်စူပါတယ်တလောက်နှစ်ပွဲပေါ့ဗျာအဲ့လောက်ဆိုရင်ကျွန်တော်စားလို့တောက်လို့ပါဘူးပတ်စံနေဖင်ခုထိုင်ထားလို့ရှိရင်တော့မဆိုးဖြစ်ဘူးလို့ဗျာကျွန်တော်တို့ဆောင်းနေရေးအတွက်ရုန်းကန်နေရတဲ့လူတွေကတော့စူပါတာပဲပေါ့ဒါမှလည်းဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာဟိုအမှုပညာပူရှိနေတော့လဲဟိုသူ့ဟာသူ့ဘလောက်ချမ်းသာချမ်းသာကျွန်တော်ကတော့စူပါပဲဗျာကျွန်တော်ဥစားဖြစ်လို့ရှိရင်လည်းကျွန်တော်စိတ်ပါလို့ရှိရင်လည်းကျွန်တော်လမ်းမေးမှလည်းကျွန်တော်ဆိုရင်ဆိုခဲ့တာပဲလေနော်အဲ့တော့ကျွန်တော်တယောက်တည်းပုံပြီးကနေတော့ကျွန်တော်ပတ်စံတွေဘယ်လောက်ရှိရှိကျွန်တော်ဆိုမှာပဲဒါဆိုတော့တယောက်ဖြစ်နေတဲ့အကြောင်းမလို့ဒီတာပဲတော့မဆိုရှိကိုတို့အဲ့တော့ဒါနော်ဟုတ်ဟုတ်လေဟောဟောဟိုတချင်းဆိုရဲလို့တချင်းဆိုရဲအလုပ်လုပ်တာပဲဗျာဘာမှတော့ဒါပေမဲ့ခုနောက်လို့ကျွန်တော်ပြောလို့မတော်လောပါကြီးနဲ့အဲ့လိုမျိုးမဖြစ်အောင်တော့ကိုကူကူကလူများကိုမပြောဘူးကျွန်တော်ဖီလ်တာလုပ်ထားတာထိန်းထားတာပေါ့အဲ့တော့တလားကိုနှစ်ပွဲဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်မိသားစုစားရွက်နေအဆင်ပြေကျွန်တော်မိမလည်းသူ့ရဲ့ဆွဲနေပြီးမိုးဝင်းက product လေးကလည်းအထက်ရောက်အဆင်ပြေအဲ့တော့နှစ်ပွဲလောက်ပဲကျွန်တော်ရှင်းပါတယ်ဘယ်နှမလေးနဲ့ကျွန်တော်တော်တော်လေးလုံလုံထွေးထွေးနေတာဟုတ်ဟိုငငယ်လေးတွေကကျွန်တော်သဘင်တွေကိုလည်းတော်တော်လေးမြတ်မြတ်နုံနုံရှိပါတယ်အာဟိုသာဟိုသာဥွှေမန်းတင်ပါအောင်တို့အဲမပေးပေးပေးငါရွှေပဲပေးလို့ရတယ်အဲ့လိုလည်းခဏလေးပွားတယ်ကျွန်တော်မှီတယ်နောက်တော့မြို့တော်သိအောင်ဟိုခဏလေးကြိုးပါဟိုသိမ်ပြီးဆွဲမှာလွတ်လိုက်ပွဲလို့အဲ့တော့အဲ့ဒါတွေလည်းမှီတယ်နောက်တော့ဟိုကချက်ဆန်ပြီးအောင်သူပါဆိုလို့ရှိရင်လည်းအဲ့တော့မုံမိုးတို့ခက်အဲ့တော့မန်လေးကိုသိစောလို့ခဲ့အဲ့ဒါလည်းမိရဲအခုနောက်ပိုင်းတော့ဒါကျွန်တော်ဒါကိုဝှက်ချစ်တို့မျိုးရှင်မန်သားအဖွဲ့နဲ့တော်တော်လေးကျွန်တော်ဘယ်ကလုံးလုံးတွေ့တွေ့ရှိတယ်ပေါ့အဲ့တော့ဒါသူတို့လည်းဟိုသူတို့ရမုံမူလေးအတွက်အလူခံနေတယ်ဆိုတော့ကျွန်တော်ဖိတ်လို့ကျွန်တော်ဝမ်းမတတနဲ့ကျွန်တော်လာပြီးတော့
ဆိုတော့ပါဝင်ဖြစ်တာပါကျွန်တော်ကအရန်အနေနဲ့တော့ပဲတပုတ်နှစ်ပုတ်တလောက်ပါပဲ။ဒါကိုမစုံမဖြစ်ကိုတချင်တွေက treatment တွေပါမလို့။အေးဘောနည်းနည်းတော့ယူရတာပေါ့ဗျာ။ဘာလို့ဆိုအဲ့လောက်ကြတော့ကျွန်တော်တို့ကအနည်းဆုံး6ဘုတ်9ဘုတ်လောက်စုံနေကြဆိုတော့ဒီနည်းနည်းတော့ခတိကတော့နိုင်တာပေါ့။ဒါမှမရပါနဲ့။တတောင်းတနေရာပါဝင်ပြည့်ရတာနဲ့လေ။ကျင်းတတ်ပါလေ။အဆူတော်အစ်စ်တွေတော့အကြံပြုစကားမပြောပြစေနဲ့။ဘာလို့ဆိုကျွန်တော်ကခတ်ချာချာကောင်းတကောင်ဖြစ်နေတော့လေ။ကျွန်တော်သတ်ပြောခြင်းမှားနေပါလိမ့်မယ်။အဲ့တော့သူတို့တော့ကျွန်တော်မပြောပါဘူး။ဒါပရိသတ်ကတော့ကျွန်တော်ကျေးဇူးတင်ပါတယ်။အခုချိန်ဒီအနှစ်40အနှစ်40လုံးလုံးကျွန်တော်ဟိုမတောက်မတားမကြောက်မကြက်ကျွန်တော်တို့မိသားစုဒီလိုနေထိုင်စားသောက်ခွင့်ရအောင်ထောက်ပံ့ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။